အားလုံးပဲမင်္ဂလာပါခင်ဗျာ PNS Channel လေးမှနေပြန်လည်တူတူလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ဇာရေးဆရာရေးသွေးတဲ့ရေဘော၃ကြိမ်ဘဝမှတ်တမ်းများစာအုပ်ထဲမှာဘိုးတောက်ထင်ရဲ့ဘဝစကြောထုတ်ပတ်တင်လေးကိုဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ပြီးအပိခဲ့ကြပါအောင်ခင်ဗျာဘိုးတောက်ထင်ကို1921ခုနှစ်ဇန်နဝါရီလ18ရက်နေ့တွင်ရမဲသိန်းခရိုင်ပြမနာမြို့တွင်မွေးဖွားခဲ့ပါသည်မိဘများမှာဥပုအောင်နှင့်တော်ရွှေများတို့ဖြစ်ကြပါသည်ပမာလူမျိုးဗုဒ္ဓဘာသာဖြစ်ပြီးအမည်ရင်းမှာကိုစံများဖြစ်ပါသည်ပြမနာမြို့ခေမာတီဝင်းကျောင်းတွင်တတ္တမရန်အထိပညာသင်ကြားခဲ့ပြီး18နှစ်သားတွင်ကျောင်းမထွက်၍တောင်ရလုပ်ငန်းများကိုလုပ်ကိုင်ခဲ့ပါသည်1938ခုနှစ်ပြမနာမြို့ရှိသောဗမာစီယုံတို့ဝင်ရောက်ခဲ့ပါတယ်။ထို့နောက်ပြမနာစီယုံစုလုံးဆိုင်ရာသောဗမာစီယုံလုံမှုဆောင်အဖြစ်လက်ကောင်ဗမာလက်ယုံတက်တွင်မြို့နယ်တက်မှုအဖြစ်လက်ကောင်ဆောင်ရွက်ခဲ့ပါတယ်။ဂျပန်နိုင်ငံတို့စစ်ပညာသင်ရန်ဆေလွတ်သည့်တတိယအတုံး1942ခုမေလတွင်ကိုဆိုင်မာရူတင်မော့ဖြင့်ရန်ကုန်မြို့မှထွက်ခွာခဲ့ရာ1942ခုမေလကုန်တွင်ဂျပန်နိုင်ငံတို့ရောက်ရှိခဲ့ပြီးဟိုင်နန်ကျွန်းနှင့်ထိုင်ဝမ်ကျွန်းများတွင်စစ်ပညာသင်ကြားခဲ့ပါသည်ဗမာလွတ်လပ်ရေးတပ်မတော် BIA ရေကြောင်းရှိတက်အဖွဲ့မိတ်စစ်ကြောင်းဖြင့်မြန်မာနိုင်ငံတွင်ရှိတက်ကပြည်တခြားတို့ကိုတိုက်ခိုက်ခဲ့ပါသည်1942ခုဇူလိုင်လ29ရက်တွင် BIA ဖျက်သိမ်း၍ VDA ဖွဲ့စည်းသည့်အခါတက်ခွဲနှစ်တွင်ဗိုလ်ကြီးအဆင့်ဖြင့်တာဝန်ထမ်းဆောင်ခဲ့ပါသည်ဖက်စစ်ဂျပန်တော်လှန်ရေးကာလကတိုင်းလျှောက်မိတ်ထီလာပြမနာတောင်ဦးနဲ့တောင်ပိုင်းရှမ်းပြည်တွင်ဒုတိယတိုင်မှုအဖြစ်ဗက်စစ်ဂျပန်တို့ကိုတော်လန်တိုက်ခိုက်ခဲ့ပါသည်ဂျပန်တော်လန်၏အပြီးတွင်တက်မတော်မှနှုတ်ထွက်ခဲ့ပါသည်ထို့နောက်မြန်မာနိုင်ငံလွတ်လပ်ရေးရပြီးပြမနာနယ်တွင်စူပူတောင်းကျမ်းမှုများပေါ်ပေါက်လာသဖြင့်1949ခုဖေဖော်ဝါရီလတွင်ရဲအဖွဲ့တက်တော်လက်နက်ကိုင်တပ်ဖွဲ့စစ်ဝန်ထမ်းတပ်ဖွဲ့မိရထားလက်နက်ကိုင်အဖွဲ့တောင်းသားရဲကောင်းဆောင်များတပ်ဖွဲ့မိသက်ကာကွယ်ရေးအဖွဲ့များကိုဦးစီးကောင်းဆောင်ကတောင်ကျမ်းမှုကာကွယ်ရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်။ပြည်သူ့ငြိမ်းချမ်းရေးပျောက်ကြားတပ်ဦးကိုဦးဆောင်ဖွဲ့စည်းပြီး1950ပြည့်နှစ်မတ်လ28ရက်နေ့တွင်ကွန်မြူနစ်လက်အောက်ကျရောက်နေသောပြမနာမျိုးအားဗမာတပ်မတော်တပ်ရင်း1ဘူမူကြီးထွန်းစိန်နှင့်ပူးပေါင်းကပြန်လည်သိမ်းပိုက်ခဲ့ပါတယ်။ထို့နောက်ပြမနာခရိုင်ဗမာပြည်ဆိုရှယ်လစ်ပါတီဥက္ကဋ္ဌနှင့်ဖာစာပါလာဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။1951ပထမအကြိမ်ပါလီမန်ပြည်သူ့လွတ်တော်ရွေးကောက်ပွဲတွင်ဖာစာပါလတ်အမတ်လောင်းဖြင့်ပြမနာမဲဆန္ဒနှင့်မှ၎င်း1956ဒုတိယအကြိမ်ပါလီမန်လွတ်တော်ရွေးကောက်ပွဲတွင်ဖာစာပါလတ်အမတ်လောင်းဖြင့်ပြမနာနှင့်မြောက်ပိုင်းမဲဆန္ဒနှင့်မှ၎င်းဝင်ရောက်ရွေးခန့်ရာလွတ်တော်အမတ်ဖြင့်ရွေးကောက်တင်မြှောက်ရှင်ခံခဲ့ရပါသည်1958ခုနှစ်ဖာစာပါလတ်နှစ်ဆန်းကွဲရာတွင်တည်မြဲဖာစာပါလတ်တွင်ပါဝင်ခဲ့ပါသည်1960ပြည့်နှစ်တတိယအကြိမ်ပါလီမန်လွတ်တော်ရွေးကောက်ပွဲတွင်ဒီမဲဖာစာပါလာအမတ်လောင်းဖြင့်ပြမနာမြောက်ပိုင်းမဲဆန္ဒနှင့်မှဝင်ရောက်ရွေးခန့်ရာလွတ်တော်အမတ်ဖြင့်ရွေးကောက်တင်မြှောက်ရှင်ခံခဲ့ရပါသည်။အရေးခင်ပြီးတွင်နိုင်ငံရေးပါတီများတရားဝင်ခွင့်ပြုသည့်အခါပြမနာမျိုးနှင့်ပြည်တော်စုမြန်မာနိုင်ငံဖာစာပါလာဗဟုအဖွဲ့ချုပ်နှင့်ဒီမိုကရေစီပါတီတို့တွင်နာယကအဖြစ်ဆောင်ရွက်ခဲ့ပါသည်။1990ပြည့်နှစ်ဒီမိုကရေစီပါတီနာယကအဖြစ်မှနှုတ်ထွက်ခဲ့ပါတယ်။1996ခုနှစ်ဧပြီလ18ရက်တွင်ပြမနာမျိုး၌ကွယ်လွန်ခဲ့ပါတယ်။ရရှိခဲ့သောစုတသိမ့်များမှာ1959ခုနှစ်မတ်လ28ရက်တွင်မြမလွတ်လပ်ရေးကြိုးပမ်းမှုနောက်ဆုံးကဏ္ဍ၌ကိုကျိုးမငဲ့ဘဲတိုင်းပြည်နှင့်လူမျိုးလွတ်လပ်ရေးအတွက်တက်ဆွန့်ဆံပြားကြိုးပမ်းဆောင်ရွက်မှုများကြောင့်နိုင်ငံတော်ကကျေးဇူးဆက်ခြင်းအထိမ်းအမှတ်ဖြင့်လွတ်လပ်ရေးမော်ကုန်းဝင်ပထမအဆင့်တစ်စိတ်ရှိမြင့်ချင်းခံခဲ့ရပါတယ်1980ပြည့်နှစ်ဇွန်လ9ရက်တွင်နိုင်ငံတော်၏အကျိုးကိုဦးစီးဆောင်ရွက်ခဲ့သည့်အတွက်နိုင်ငံကုန်ရေးဘွဲ့ပထမအဆင့်ကိုရှိမြင့်ချင်းခံခဲ့ရပါတယ်ဟုတ်ကဲ့ပါခုဖတ်ပြပေးခဲ့တာကတော့ဇာရေးဆရာရဲသွေးထက်ရဲ့ရဲဘော၃ကြိမ်ဤဘဝမှတ်တမ်းများထဲမှာဘိုးတောက်ထင်ဤဘဝစကြောထုတ်ပတ်တီလေးကိုဖတ်ပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကြည့်ရှုအပ်ပေသူတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ။ရှင်လန်းချမ်းမြေကြပါသည်ခင်ဗျာ။